အားလုံးပဲမင်္ဂလာပါဒီနေ့ကတော့မနေ့9နိုင်ချာပေါ့နော်သူတို့အချိန်ပြောင်းတော့ကကြာတော့အရင်ကိုခက်ခဲ့ပါတယ်ကျွန်တော်ပြောရမှာခင်ဗျားပြောရတော့မဟုတ်ဘာမဲ့မနေ့9နိုင်ညနေ15နိုင်ပြီးတယ်15နိုင်ဆိုတော့3နိုင်ပေါ့ညနေ3နိုင်လောက်ပြီးတယ်နေရတော့ကုတော့ကုပါတယ်နေရတော့ကုပါတယ်ထပ်ပူမရှိရဘာလို့ဆိုတော့ကွာနေပူရသည်မြင်ရတယ်ရတော့ဘာလဲသူက transition ဖြစ်နေတယ်ဒါမဲ့ဒီမှာချေကိုလာနဲ့မတူပါလားရောင်းစားပါဘာအောင်တော့ခက်ခင်ဖြစ်ပါ